အလုံးမဲမင်္ဂလာပါရှင်အော်ပရာဂိုးစတိုရီကနေပြန်လည်ကြိုးစားလိုက်ပါရစေဒီနေ့မှာတော့ဆိုင်ဆရာအေကံမင်းရဲ့အတိတ်ကောင်းရုံးဆောင်နေတဲ့ဆိုတော့ဖရဲဇလန်းလေးကိုတင်ဆက်ပြသမှာဖြစ်ပါဗါရီဆရာကြီးဥတာဇန်တရာငနေကလှည့်ပြီးဆေးကုနေသူဖြစ်ပါဗါရီတနေ့ကနေဝိရွာမှာပယောဂကန့်ညိနေတဲ့လူမမာကုတာပေါ့လာပင်းလို့ညာအိတ်ညက်နေလိုက်ပါကုတာပေးနေခြင်းဖြစ်ပါဗါရီနေဝိရွာမှာတညာအိတ်ဆေးကုတာပြီးနောက် ပျွန်တစာမျိုးကိုလိုက်ပို့ရင်လဲပြန့်စင်နေတယ်။ဆရာကြီးကပျွန်တစာမျိုးကိုစိတ်ပြန်ကြီးရက်ွက်တာဖြစ်ပါတယ်။ဖါတို့သူဒေါ်နော်အေးလာနဲ့အိမ်အောင်ကြပြီးကြတဲ့ကပျွန်တစာမျိုးမှနေပြီးစည်လုံးနောက်ရှောင်းကလိုက်သွားခဲ့ရတယ်။အိမ်အောင်သက်30ကျော်တွင်ဖါတို့မှသာနေဖြစ်ခဲ့တယ်။ဥဒစာံမှာသွေရင်သားရင်မှောင်မှ30ယောက်ရှိတဲ့အနက်ဆရာကြီးအောက်ညီမနဲ့ညီတို့ကအသက်60ကျော်မှဆုံးကုန်ကြပြီးဆရာကြီးကအသက်69နှစ်ရှိပြီဖြစ်ပါတယ်။ ဆရာကြီးဟာအထက်လန်းပညာကိုသင်ယူထားပြီးဘိန်းတော့ဆရာကြီးလည်းဖြစ်ပါတယ်။တံမရီကိစ္စများလည်းကုပေးတယ်လို့အမောင်ပယောကဆုံးကွေရွာသူအောင်းလံမောက်လုံးမောက်ပြအားလုံးကိုနှိမ့်နှင်းကုတာပေးရတယ်။ဆရာကြီးမှာတမီပေါောင်မောင်နှမတွေမရှိတော့ပေမဲ့ထူမောင်နှမတို့မှမွေးဖွားကြတဲ့တူတူမတို့ကဖြည့်စံ့နေသေးတယ်။ရခုတူတယောက်ရဲ့မိမအမျိုးဘက်မှအမောင်ပယောကနှောက်ရက်နေလို့လာရောက်ပင့်ဆောင်လို့လိုက်ပြီးတော့ကုတာပေးခြင်းဖြစ်ပါ နေဝိရွာမှာထွက်ခဲ့ပြီးနောက်ဆရာကြီးဦးသာဇန်လေတူမဒေါ်အီမြင့်ကိုတတိယသွားတယ်။ဟဲ့ကလေးမင်းလဲကกระดုတ်ရွာပတ်မရောက်ဘူးလား။ဗျာမရောက်ဘူးခမ ్య ရွာနဲ့မလက်မကန်းကဖြတ်သွားမှာ။အဘกระดုတ်ရွာကိုသွားကျင်စိပေါက်လာလို့အဲ့ဒီဘက်ကိုလဲကြုံများရနိုင်မလား။ဟုတ်ကဲ့ရနိုင်ပါတယ်။ဒီအချိန်လဲတွေသွားကြလာကြတသိမဟုတ်တသိရနိုင်ပါတယ်။အဘကဦးလေးထုံးကပြုံတစာကားခဲ့အရာပို့ပေးဖို့မှာထားတာ။အဘကတူမတယောက်ကိုအခုမှတတိယရလို့ ကျောင်းတော့ခဏဝင်းမလားစိတ်ကူးမိတာဒီရွာကမရောက်တာ၄၅၆နှစ်လောက်ရှိပြီကျွန်တော်လဲကုံစင်းနေပါမလာရင်အဖကလိုက်ပို့ပေးပါဗလဲလဲတဲ့ရွာကနီးနီးလေးပဲလမ်းလျှောက်သွားရင်ဘယ်လောက်ကြာမလဲအလွန်ဆုံး၃၅မိနစ်လောက်ပတ်သိမ့်မှမဝေးတာဒါဆိုရင်အဖလမ်းလျှောက်သွားလိုက်ပဲအဲ့ဒီရွာဝင်တဲ့လမ်းဆုံကိုရောက်အဖကိုချပေးဒီလိုနဲ့မကြခင်မှာပဲကတော့ရွာကိုဝင်းနဲ့လမ်းကိုတွင့်လိုက်လို့လှဲကိုရှက်ပေးလိုက်တယ်ခါတိုင်းရွာတွေကဖြတ်တယ် အခုနွေဆိုတော့လှေလန်းကိုတူအောင်ဖောက်ပြီးတော့မောင်းနေကြတာအေးအေးရပါတယ်ရွာကိုလဲခြေချင်းမဲတောင်းလိုက်ပါမယ်နိနိလေးပဲရွာဝင်မှာလေတဲတလုံးစာနှလုံးစာတွေးလိုက်တယ်၅မိနစ်ခန့်ရှောက်ပြီးနောက်လမ်းဘေးကလျက်မှာရှိတဲ့တဲအတွင်းကိုဝင်လိုက်တယ်ရှင်ကလိုအမောပြေရေတောင်းတောင်းမယ်ဆိုရင်စိတ်ကူးနဲ့တဲအတွင်းကိုဝင်ခဲ့တယ်တဲတွင်းရောက်တော့သမီးဦးတည်နေတဲ့အသက်20ဝန်းကျင်ခန့်ရှိမိန်းကလေးတစ်ယောက်ကိုတွေ့လိုက်တယ်တဲကယာယီတဲဖြစ်ပါတယ် ကနေဖင်းကိုတစ်ဖက်ကအဖိချပြီးဆင့်ထိုးကနောက်ဖက်မှာကပြီးတော့လူနေချင်းဖြစ်ပါတယ်။နောက်ဖက်နဲ့ခေါင်းရဖက်ကပြီးရှေ့ဘက်မှာကထားလို့ညတဲ့မဟုတ်ဘူး။နေကင်းကိုင်းလာစောက်တဲ့တဲဖြက်ကြောင့်မှန်းစားမိတယ်။ကိုင်းဆိုင်တဲ့ရာဒီမှုတည်နေပင်တွေစိမ့်စိမ့်ဆိုဆိုပြောင်းဖရဲဆက်ရွက်ချင်းငရုတ်ညီဘဲဆိုက်ခင်းလို့ဖြစ်ပြနေတယ်။ကလေးကထမင်းချက်နေရလား။ဘဘနေဘူးလို့10မိနစ်လောက်ခဏထိုင်မယ်။ဟုတ်ကဲ့ထိုင်ပါအဖ။ဘေးမှာတောက်ယူဦးရှိပါရယ်။အဖတောက်ပါ။ ရှိန e ှွေးကျင်းတွေလည်းရှိပါရယ်ဆစောအားမှာရှိနှွေးစုလိုလက်ဖက်ချောက်ခတ်ထားတာတမီးသမင်းအိုးစုကနေလို့ခွန့်လပ်ပါရပါတယ်လှုပ်ရှားရှိရလို့ပါဆရာကြီးကကလေးမအောင်အခုအကုကိုင်းနဲ့မှာဗာပင်တွေစိုက်ထားလဲတမီးတို့ကတော့နေပဲနဲ့အီကာရဲ့စင်းရွက်ကြီးတည်းအီကာငရုတ်ຕົုံးအီကာခရမ်းချင်တည်းအီကာစိုက်ထားတယ်သူစဉ်အသက်30ခန့်ရှိလူလက်ပိုင်းတရာရေထန်းပေါင်းနှလုံးနဲ့ရေထန်းပြီးဝင်လာတာကိုတွေ့လိုက်တယ်ဆရာကြီးကသူ့လူကိုအသေးစားစိုက်ကြည့်နေမိတယ်လို့ ထိ S <S anyway, so ုလူကလေးဆရာကြီးကိုမြင်လိုက်တာနဲ့မျက်နှာပြတ်သွားကာခေါင်းငုံ့ငုံထားတယ်။အကုတ်ကြီးအခုငရုပ်ပင်တွေရေလောင်းပေးပြီလား။ပြီးရင်နားတော့လေ။ရှာတဲ့နွားတွေလှန်ထားတာနေပူနေပြီ။သွားဆွဲလိုက်အောင်မေ။ထိုလူကစကားတူတူတုတ်တုတ်ပြောပြီးထွက်သွားတယ်။အဖအထန်းဦးတော်။တမီးတမီးဦးငှက်လိုက်အောင်မေ။အေးအေးလှုပ်လှုပ်အဖလည်းအမောပြေသွားတော့မေ။အင်းဒီသူငယ်ကိုကြည့်ရတာပုံမမှဟုတ်ဘူး။လူလဲမဖြစ်နိုင်ဘူး။ဖုတ်ကောင်ဝင်းပူးကက်နေရပဲဖြစ်နေတယ်။ငါမေးကြည့်အောင်မေ။ စိေက so, pues, so, so ုမေမီနောက်ဆရာကြီးကမင်းကလေးကိုဒါနဲ့ကလေးမှာစောစောကသူငယ်နဲ့ကလေးမှာ भा တော်လဲဒီမရဲ့အကူအကြီးဆုံးပါဘာဖြစ်လို့လဲပါဘာမှမဖြစ်ပါဘူးဒီမရဲ့သူနဲ့သမီးတို့ကတဝမ်းခွဲလာမောင်နှမအချင်းလားမောင်နှမအချင်းပါဒါဆိုအဖပါမိမယ်သမီးတို့ကမောင်နှမအရင်းဆိုတော့သူ့ရဲ့အချိုးเจ้าမှန်သမျှအကုန်စင်သိမှာပေါ့ဟုတ်ကဲ့သိပါတယ် तू ဘာများဖြစ်လို့လဲဘာမှမဖြစ်ပါဘူးဒီမရဲ့အဖသူ့စိတ်ဝင်စားမိလို့ပါ ตุ้มอกูไม่จํามาเลยโยคะตะคุกๆเนี่ยผิดพูดีล่ะบาโยคะมาไม่ผิดพูหรอกลูมันยิโยคะตะคุกๆတော့ผิดพูมาပဲโยคะជីดางဲราတော့ใช่อ่ะป้อตมิติติเจจาเปลี่ยนซึซาជីบาอ๋อบาโยคะเมียជីจิเจเจผิดดีเลยဆိုတာลูมันยิโยคะผิดတာတော့မှန်ပါ रे だပေမဲ့ตมิမှတ်မိတည်းမရတော့အဲ့ညာတဲเลဲတဲတိအကူជីโยคะမผิดတာတော့တိတယ်အကူလာဘိုင်းမဟုတ်ပဲลุนเกဲတဲတะเน๊ะနှစ်เน๊ะຕົง네တွင်ဆိုဟာတော့อืมမผิดဘူးထင်တာပဲ ထမင်းစားတော့အတူတူစားကြရလား။တမီးတို့မောင်နှမကမိုးလင်းကမိုးချုပ်၊လေထဲမှာလာပြီးအဆောင်သဘောမျိုးနဲ့လှုပ်ရှားရှိအောင်လို့။မနှက်စာညစာချက်ပြုတ်စားပြီးညနေအိမ်ပြန်အိပ်ကြတယ်၊သူ့မှာအိမ်တော်ရှိတယ်။ခါတိုင်းဆိုရင်ရောင်းမပါလိုက်လာတယ်။ဒီနေ့အဝတ်တွေရှော့စရာရှိလို့လိုက်မလာတာ။ဆက်စုတယ်လို့တော့ကလေးမမှန်ပါနဲ့။ကလေးမရဲ့အကူထမင်းစားတဲ့အခါသူ့လူငါလူအေးစစ်စစ်ပဲလား။ရှိတဲ့ဟင်းနဲ့ကျုံတို့စားရလား။အစားအသောက်ကို အသာငန်းငန်းနဲ့မတင်းတိမ်မယောင်ရဲပဲစားတော့တလားပြောစမ်းပါထူစကားကိုကြာတော့စိတ်မရှိသလိုဖြစ်နေမျက်ကလေးရဲ့မျက်နှာတစ်မျိုးပြောင်းတာပဲအဖကမိမပဲထူးခြားတာသတိထားမိတယ်အကူကြီးအစားတော့ပြောင်းသွားတာတော့အမှန်ပဲအဖကျမတို့ ਨੇ ထမင်းအတူတူစားတဲ့အခါအကူကြီးဟာအားလုံးထဲမှာအစားဆုံးပဲကျမကထမင်းချက်တယ်လို့ဆိုတော့သတိထားမိတယ်ခါတိုင်းတိန်လုံးစားဖို့တပြည့်ချက်ရရဲ့အခုတပြည့်ခွဲချက်ရတယ်သူတယောက်တည်းဆန်၄၅၆လုံးချက်တော့စားတာ င်းဆိုရင်လဲအသားဟင်းတစ်ခွက်ပါမှာကလေးမလေးကဆရာကြီးမေးဆရာမလို့တစ်မျိုးပြီးတစ်မျိုးပြောပြနေတယ်အခုမနေ့စောစောရောင်းမချက်ပြလိုက်တဲ့အမေသားဟင်50တားလောက်ကိုညစာကြံအောင်မနေ့ချက်ဓာရတယ်ဟင်းကောင်းမချက်ပြီးရဲ့နေသူ့ရဲ့အဆူဆဲကိုခံရရဲ့နေပဲဒါကြောင့်အတတ်နိုင်ဆုံးအသားဟင်းတစ်ခွက်ပါအောင်တော့ချက်ကျွေးနေရတာပဲကဲဒါလို့ဆိုရင်ကလေးမစဉ်းစားလို့ရရှိနိုင်ပြီထင်တယ်အဲ့ဒါလို့အစားတောက်ကျမ်းလာတာဘယ်လောက်ကြာပြီလို့ခန့်မှန်းမိလဲဟွန်းမှတ်မိပြီ အခုလ <ih> <Rabbi> <h esting styles> kind of ို um, very quickly, very quickly, children, ့သမင်းဟင်းပုံစံပြောင်းပြီးချက်ကျွေးလိုက်ရတာအနည်းဆုံးနှစ်နှစ်လောက်တော့ရှိပြီထင်တယ်။အေးအေးဒါနဲ့သူ့မှာကလေးဗနရာရှိတယ်လဲကလေးကနှစ်ယောက်အတော်ကြီးပါပြီအကြီးဆုံးကခုနှစ်နှစ်အငယ်ဆုံးကသုံးနှစ်နောက်ထပ်ထမမွဲတော့ကဲကဲအဘလေးရွာလေးသွားရအောင်ပဲကလေးမတို့ကกระတုတ်ရွာကပဲလားဟုတ်ပါတယ်အဘกระတုတ်ရွာလေးကပါပဲအဘကกระတုတ်ရွာကဘသူအင်အုံသွားมาလဲအဘကတာခင်းနဲ့အင်းမြနိုးအင်အုံသွားมา哦 ဦးလေးသားခင်နဲ့အရှည်အင်းမျိုးနှောင်းအိမ်ကိုသွားပါပါလား။သမီးတို့အိမ်ထဲဆိုနှစ်အိမ်ပဲခြတဲ့အဘနဲ့ပါတော့လဲ။အင်းမျိုးကအဘကြီးအရင်ရဲ့အခြေဆုံးသမီးလေ။အရှည်လေးအင်းမျိုးရဲ့အဖေကပြီးကြတဲ့သုံးနှစ်လောက်ကပြုန်တစာမှာဆုံးသွားတယ်လို့ကြားလိုက်တယ်။သူ့အဖေဆုံးတော့ကတော့ဆုံးကြသေးတယ်။ဒီရွာကိုမရောက်တာတော့၅နှစ်၆နှစ်လောက်ရှိပြီ။သူတို့ရှိပါတယ်နေလဲကောင်းကြပါတယ်။ကဲအဘလဲသွားတော့မယ်။ဟုတ်ကဲ့။ညာချမသမီးအရှည်လေးတို့ဘက်ကိုလာခဲ့ပါအောင်မယ်။အေးလာခဲ့လာခဲ့။ အဘကမနှက်ပြန်ပြန်ပါ။ဒါနဲ့သမီးရဲ့နာမည်နဲ့သမီးအကောနာမည်ဘလုတ်ခေါ်လဲ။သမီးနာမည်ကခုံးပုံပါ။အကူကြီးနာမည်ကပောက်စပါ။သူ့မိမနာမည်ကမတ်ဆန်းပွင့်ပါ။အေးအေးအဘတော့မေကွဲ့။ဒီလောက်သိရင်တော်ပါပြီ။အဘဒီအကြောင်းနေမေးတာကလေးမရဲ့အကူလုံးဝမသိစင်နေနဲ့နော်။ဟုတ်ကဲ့သမီးမပြောပါဘူး။တို့အေးမြင့်လေမိမိဖခင်အကူကြီးမိမိရဲ့ဖာကြီး ਨੇ မတွေ့ရတာကအဖေသုံးမိကြတဲ့ခါဖြစ်လို့ အကူအိမ်ကိုဆိုက်ဆိုင်မြိုင်မြိုင်ရောက်လာလို့ဝမ်းတားနေကြတယ်။ဆရာကြီးလဲဒိုအေးမြိမ်အိမ်ကိုရောက်တော့စိတ်နိုင်ခွဲခံရှေ့ပဲ။ကုသခင်ဘာကြီးစားဖို့ဟင်းလေးပါလေးစီစဉ်ဆမ်းပါအောင်။ဟဲ့အိမ်မဘာရှိလဲရှိတာပဲစားကြတာပေါ့။ငါးအတားကြီးငါးကြီးမစားဘူးလုံးမနေချာနဲ့။အိမ်မငပန်းနဲ့မြှင့်ချင်ချက်ထားတယ်။အေးငါးဟင်းနဲ့ငပိရီတို့စားဆိုတော်ပင်ငါခုမောလာသေးရင်မစားသေးဘူး။ဘာကြီးစားမယ်ဆိုပြောနော်။အေးအေးပြောမယ်။ဘာကြီးပြန်ရင်ပြွတ်တစားထိုင်လိုက်ပို့ပေးမယ်။ ပါးကျခုဘဲတိုင်းနေလှဲ့လာလေ။ဆရာကြီးကနှင်းဝိရွာကပင့်လို့သွားခဲ့ကြအောင်ပြောပြန်လိုက်တယ်။ဒါနဲ့ဒီရွာမှာဖောက်ဝင်နေရလို့ရှိတာမသိဘူးလား။ငါတော့ရွာမှာဝင်ခင်တဲတဲတွေမှာဖောက်ဝင်နေရလူတယောက်ကိုတွေ့ခဲ့တယ်။ကုသဆန်စကားကြတော့ဒေါ်အေးမြင့်တို့လေမြအန်အန်တင်နေကြတယ်။ဒီတခါမြင်ရတဲ့ဖုတ်ကတော့ကြုံဖူးသမျှထဲမှာအထူးဆန်းဆုံးပဲ။အိမ်တောင်းတဲ့ကလေးနဲ့လေယာအလုပ်ကိုလေလူကောင်းတယောက်လိုဝင်လုံနေတယ်။တွေးစားကတော့ဟုံးမဟုတ်ပါမလားဆိုပြီးဇဝေဇဝါဖြစ်နေသေးတယ်။ ဒါနေပဲသူနဲ့ဆွေမျိုးသားချင်းတယောက်ကိုမိမတကယ်ပဲအံအောမကုံနိုင်ဘဲကြားသိခဲ့ရတယ်။အဲ့ဒီပုဂ္ဂိုလ်ကဘယ်မှာလဲ။ကလေးမရဲ့နာမည်ကဂုံပုံနဲ့သူ့ကိုနာမည်ကတော့ပေါ့ဆတာ့ဘာကြီးပြောတာကပေါ့ဆလားဟုတ်တယ်သူ့မှာကလေးနှစ်ယောက်လည်းရှိတယ်လို့ပြောတယ်။ပေါ့ဆကလူကောင်းမှပါကြီးရဲ့။ तू ကမိုးဆိုလေမိုးအလျောက်လေလှုပ်တယ်။နှွေးဆိုလေရှားလုံးလှုပ်တယ်။ဖုတ်ဖြစ်နိုင်မှာမလားဘာကြီးရဲ့။ကျမတို့ကြားမှုသမျှတော့ဖုတ်ဆိုတာ အဲ့ရတဲ့မှာလှဲနေပြီးသမင်းဆာမှာထဆာတာညဘက်လူတွေအိမ်မှာစားเสียရဲခိုးဆာတာအဲ့ဒါလိုကြားဖို့ပါဗါးကဲယုံနာမယုံနာဖြစ်နေတာမဖြစ်နေတာထားဟဲ့တာခင်သူ့မဲမောက်သွားခေါ်ခဲစမ်းငါနေနေပပမေးဆန်းချင်အောင်ပဲခဏကြတော့မဆန်းပွင့်လေဒေါ်အီးမြင့်တို့အိမ်ကိုလှောက်လာပါတော့တယ်ကဲဆန်းပွင့်ရင်အဲ့ဒါငါဖီရဲ့အကူကြီးငါရပါကြီးပေါ့သွားပါကြီးနာကိုညို့နေနေပပမေးเสียချင်လို့တဲ့ မဆန်းပွင့်လည်းဆရာကြီးဦးသာဇံအနီးမှာကြုံကြုံလေးသွားထိုင်နေတယ်။ဘာကြီး?ကျွန်မကိုခေါ်တဲ့အကြောင်းကိစ္စအသိပြရစေ။ဒီလိုကလေးမရဲ့ကလေးမရဲ့ခင်ပေါ်မောင်းပေါက်စားဟာရောဂါဝေဒနာများရရှိခဲ့သေးလား။ဖျားနာနာတာအဲ့အရာပေါ်လဲနေတာထိခိုက်မိတာတခုခုပေါ့။မဆန်းပွင့်လည်းစဉ်းစားဟန်ပြူရင်တခါမှဖျားနာနာတာမရှိပါဘူးဘာကြီး။မမေ့ရရကိုမရှိတာပါ။အဲ့အရာပေါ်မှလည်းလဲတယ်ဆိုတာမရှိပါဘူး။တိတိကျကျစဉ်းစားပါအောင်တို့မရဲ့ သူတော့ရဲတော့ရဲကကြောက်လန့်ပြီးထိတ်လန့်မိတာမျိုးထိခိုက်မိတာမျိုးများရှိလားလို့ပေါ့လိပ်ပြာလွင့်မတက်ဖြစ်တာမျိုးပေါ့တတိယပိပကျေလုံခဲ့တဲ့၃နှစ်လောက်ကအငဲဆုံးကောင်ကိုဝင်ရင့်နေတဲ့အချိန်အုန်းရီတောက်ချင်တယ်ပြောမိတာနဲ့အမေတို့ခြံကအမြင့်၁၅ပေလောက်ရှိတဲ့အုန်းပင်ကိုတွားတက်တယ်အုန်းပင်ပေါ်ကကြာတာအုန်းငဲမြည်တမ်းကြလို့ကျမဘာကြီးကိုတော့တတိမရပဲသူ့စီကိုပြေးသွားတာသူကဖောက်ပက်ခါထပြ့ငါဘာမှမဖြစ်ဘူးစိုးရိမ်မနေနဲ့လို့ပြောတယ် ကိုလက်တွေနာလားခြေထောက်နဲ့လက်တခုခုများထိခိုက်သေးလားလို့မေးတာဘာမှမဖြစ်ဘူးတဲ့ကျမကလည်းဒီလောက်အတန်ကြီးမြည်အောင်ကြားတာဘာမှမဖြစ်တာအံ့ဩလုံးလို့တွေးသမ ्या လို့ပြောမိသေးတယ်အင်းအဖအသေးကျင်တာလဲဒီလိုဖြစ်တာပဲအဖနေဘူးလို့တူမကြီးတို့တဲမှာခဏဝင်လာတာခုံပုံဆိုလားသမင်းချက်နေတဲ့မိန်းကလေးနဲ့စကားပြောနေကြတော့မောင်းပေါက်ဆောင်မြင်လိုက်တာအဖအတူမြင်တော့တိတ်ဆိတ်ကြည့်မိတယ်အဲ့ဒီလူငယ်အားသူ့ခဏကူမှဝင်နေတဲ့ဖုတ်ကောင်တစ်ကောင်မှန်းသိလိုက်တယ် သူစကားကိုကြားလိုက်တာနဲ့မဆန်းပွင့်က"โอမလိုမျက်နှာเนี่ยတကူလုံးတုံတုံရီဖြစ်လာကာဒါဖြင့်ကျမဘလိုလုပ်ရမှာလဲဗားကျဒီပုံကထွက်အောင်လုပ်နိုင်လှုပ်ပေးပါကျမသူ့ကြောက်တယ်တခုသိကျင်သေးတယ်သူငယ်မဒီသူငယ်အစားတော့ကရောဘလိုရှိလဲဟုတ်တယ်ဗားကျအစားတော့ကျန်းနာတော့သိတာတယ်အုံးမေမောကကြာပြီးရတဲ့နောက်ပိုင်းတစ်ခါစားရင်ဆန်လေးလုံးတော့စားတယ်အသားဟင်းမပိုင်မစားဘူးအဲ့ဒါကိုတိုင်လုံးကအံ့ဩနေတာသူ့ကိုဖုံမန်းမရင်းမိကြတာက လူကောင်းတယောက်လိုသွာလာနေတိုင်းလောက်ကိုင်းနေလို့ပဲ။ရှေတော့ကရွာရွာမှာအင်္ဂလိပ်အုပ်ဆိုးစင်အချင်းကဖောက်ဝင်တဲ့လူတယောက်ရွာတကြီးလှုပ်ပြီးအုပ်ချုပ်ခဲ့တာရှိခဲ့ဘူးလေကွ။အဲ့ဒီဖောက်တကြီးကလည်းရရီရွာရီတကူဓမြရန်ကိုကောက်ကွယ်ပေးပြီးလူကောင်းနေလို့ပဲစေမအောင်ချုပ်နေခဲ့တာ။သူ့မိသားဆိုတာမသိဘူးကွ။အခုမောင်ပေါင်းစာကလည်းအဲ့ဒါလိုဖောက်အမျိုးစာပဲ။အစားသာချူပြီးအဲ့ရပေါ်လဲမနေတော့ဘသူမှမသိငါမဖြစ်ဘူးပေါ့။ သူ့စူပါကြီးကကျမယောက် जा ခနာကူမှာကပ်နေတဲ့ဖုတ်ကိုနှစ်ထုတ်ပေးနိုင်မှာလားအေးဘာကြီးကနေတကလှည့်ပြီးစိတ်ကိုနေတာအမောင့်ပြောကမှန်သမျှလဲကုပေးရအခုလိုဖောက်ဝင်တာကိုလဲထုတ်ပေးနိုင်တာပေါ့ကွယ်ဒါပေမဲ့သူငယ်မစန်စားအောင်အခုတိုင်းနေလို့လဲရနေရပဲသူ့လဲသူ့လို့သူ့ခနာကူကမခွာမချင်းနေလို့ရသေးတာပဲတကယ်လို့သူ့ခနာကူမှာဆွဲနေတဲ့ဖုတ်ကိုထုတ်လိုက်ရင်လူခနာကူမှာနှစ်ရှိလာများတွဲကက်စားတော့နေတာဆိုတော့ သူက <t> ိုနှင်ထုတ်လိုက်ရင်ကျန်တဲ့ခန္ဓာကိုယ်ကလူကောင်းဖြစ်ကျန်ခဲ့ဖို့အခွင့်အရေးနည်းတယ်အတတ်မဲ့ခန္ဓာဖြစ်နိုင်ခြင်းများတယ်ကျမတို့လည်းသူ့မှာဖောက်ဝင်နေမှန်းသိထားမှတော့ဘလို့မှအတူတူမအိတ်ဝင်တော့ဘူးဖောက်ထွက်သွားအောင်သာလှုပ်ပေးပါဆရာကြီးရယ်သူအသက်ရှိရှိအတတ်မဲ့မဲ့ကျမခြေနဲ့ပါတယ်ကလေးမတိတိကျကျစဉ်းစားနော်သူ့ကိုအစာကျွေးပြီးခိုင်းစေထားမှစို့ရင်သူဒီတိုင်းဆက်ပြီးတော့ရှိနေမှာပဲလူကောင်းအတိုင်းပဲပေါ့ဖောက်ထွက်သွားရင်ကလေးမရဲ့ခင်မောမ အတတ်ရှင်းနေသေးတဲ့ဆိုရင်ဆရာကြီးယောဂာမှန်သမ ्या ကင်းကင်းရှန်ရှန်ပြအောင်ကူပေးမယ်ဒါဗျမേသုံးနှစ်လောက်လူကိုမိတွေ့ရင်ဖုတ်ကောင်ကညှန်ပန်းထားလို့ဖုတ်ထွက်သွားရင်အတတ်ရှင်းကျမရှင်းမပြန်ကောင်းမယ်လို့တော့အာမမခံနိုင်ဘူးကျွန်မလည်းဘလို့မှမပြောတတ်တော့ပါဘူးထိုချိန်ဒေါအီးမြင့်အိမ်ပေါ်ကိုပေါက်စားရမိပါလေလားရောက်နာထောင်တယ်မိဘရဲ့သဘောထားကိုလည်းဆရာကြီးကမေးတယ်သူ့ကံနဲ့သူ့အတိုင်းသာရှိပါစေတော့ကျွန်တော်တို့ကငှဲ့ညာပြီးပုံကိုယ်သားထုတ်ပေးပါဆရာကြီး ဖြစ်ပြတဲ့အမျှသူကံကျမတို့ကံလိုပဲမှတ်ယူပါမယ်။အင်းကံကိုတာပုံချရတော့မှာပဲ။ကံရှိသေးရင်မောင်းပေါ့စားအသက်ရှင်ချင်ရမှာပါ။ပြောပြီးတော့လွေရည်ထဲမှာမိုင်းကံ sắt ကုတစ်ချက်ကိုယူလိုက်တယ်။နိုင်ကံ sắt ကုပေါ်မှာအင်းချရေးလိုက်တယ်။ကဲကလေးမဒီအင်းကိုသူ့အိတ်ထဲခေါင်းရဲပိုင်းအမျက်မှာလူမသိအောင်ထား။ဟောရီဆေးမောက်တွေကိုသူ့ရဲ့အိမ်အရောက်မှာသူမသိအောင်ဖျူထား။ကလေးမကအချောင်းကိစားတစ်ခုခုပြပြီးတခြားမှာသွားအိတ်ပါ။ဒီတညရင်နဲ့ထူချမှာပါ။ ဟုတ်ကဲ့ဆရာကြီးမှာတဲ့အတိုင်းလုပ်ပါမယ်။အိမ်သူအိမ်သားတွေကတော့ခါတိုင်းလိုပြောဆိုဆက်ဆံပြီးမူမပြတ်အောင်နေပါ။သူစားဝတ်ချက်ထားပြုတ်ထားအရှင်ခါတိုင်းလိုပဲစားပါစေ။ဟုတ်ကဲ့မူမပြတ်အောင်တတိထားပြီးလုပ်ကင်ထားပါမယ်။အတိတ်ချမှာကြားပြည်ရနေဆရာကြီးကိုနှုတ်ဆက်ပြီးတော့ပြန်သွားကြတယ်။ညနေရောက်တော့လေကွင်းထဲမှာပေါ့ဆနဲ့ဂုံးဘုံတို့ပြန်လာကြတယ်။ဂုံးဘုံကစကားများကြီးပြောတဲ့လောက်ပေါ့ဆကစကားနေလာတယ်။အင်ကိုပြန်ရောက်ပြီးမှကြာခင်ပေါ့ဆကဇနီးဖြစ်သူကို မမြင်လို့မိခင်ကြီးကိုမေးတယ်။အမေစမ်းပွန်းတို့သားမေမမြင်ပါလား။သူ့အမေနေမကောင်းလို့မှာလိုက်တာနဲ့သွားကြတယ်။မင်းအလာကိုစောင့်အောင်မလို့ပဲ။တဲကြုံကလည်းရှိတညာရဲ့အိတ်ပြိမနဲ့ပြန်လာမှာဆိုတော့မင်းအလာကိုမစောင့်တော့ပဲသူတို့သားမေလိုက်သွားတယ်။မင်းထမင်းဆိုင်ရောက်ခြေသွားချွလိုက်။လက်ခွေးတွေကချိုးခဲ့ပြီးအဝတ်အစားပဲလဲလိုက်တော့မယ်။ဓာရင်းချက်ထားလဲ။ချက်တိုင်းချက်ထားတယ်။အမေထိတ်လိုက်ရင်အဝတ်အစားလင်းလိုက်အောင်ပဲ။အတဲမြင်လည်းထဲပို့မမေ့နဲ့နော်။ အေးပါနင်းစားကြည့်မှန်းသိလို့အူဆုံးသေးဆုံးမှသိချင်တာရယ်ခါတိုင်းလဲအစားတောင်းတဲ့တားပြည့်သူကိုစူစူဆဲဆဲထဲပင်းနေကြဖြစ်လို့ပောက်စားအတွက်အထူးဆက်မဟုတ်ဘူးသူ့ကိုဘလို့ပြောပြောအသားกินဆိုင်ရဖို့ကအ திக ဖြစ်ပါဗပကံမီတပကံဆံလေးငါလုံးချက်ခံပြောင်းသွားတယ်ကဲတော့ဟင်းကမင်းညမနဲ့မင်းဖေအတွက်ချက်ထားတာပဲကျန်တော့တယ်ပောက်စားလည်းမထချင်းထချင်းနဲ့ခြပြီးလက်သေးလိုက်တယ်ကဲခဏနေတင်းကုတ်ထဲသွားပြီးနွားရီကို ကြောက်ရွံ့သွားထည့်ပစ်လိုက်အောင်တန်ရှင်းလေးလှုပ်ခဲ့ပြီးမှအိတ်ချင်အိတ်တော့ပေါ့စားကတဲကပြင်းရောက်ကလေးကမျက်နှာမကောင်းစကားတိတ်မပြောဇနီးကိုမတွေ့လို့မီးတယ်။ဘိုင်းချက်ထားတယ်လည်းမီးတယ်။ဒါထက်ပိုပြီးစကားမပြောဘီကင်ခိုင်းတဲ့အတိုင်နွားလေးကိုအသာထည့်ကျွေးလိုက်ပြီးနွားချီကျုံနေတစ်ပြက်စည်းလဲတယ်။ညရှစ်နာရီထိုးတော့သူတို့နှစ်မယားအတွက်လှုပ်ပေးထားတဲ့အခန်းတွင်းမှာဝင်အိတ်တယ်။သူ့ရဲ့အိမ်ယာမှာအထက်လန်းစရာရဲ့စိတ်ဆီများရှိလားမရှိလားတည်သလားမတည်သလားမသိဘူး။ စကားထဲမျက်နာမကောင်းစွာနဲ့အိတ်ရရဲဝင်ပြီးအိတ်တော့တယ်။တကယ်တော့မစမ်းပွင့်တော့တားမိမှာတခြားရွာကိုသွားပြီးအိတ်ချင်းမဟုတ်ဘူး။ဥတာခင်ဒေါ်အေးမြင့်တို့အိမ်ကဆရာကြီးရဲ့အိမ်မှာခိုးဝင်ရင်လူအိတ်ချင်းဖြစ်ပါတယ်။မနက်မိုးလင်းတော့ပေါ့ဆရဲ့ဖခင်ကအခန်းတွင်းဝင်ပြီးအခြေအနေကြည့်တယ်။ဖုတ်ကဘေးချင်းကပေါ့ဆခနာကူမှထွက်သွားလဲမသိဘူး။က ਾਇ ကရှင်ပေါ့ဆရဲ့အတက်မဲ့ခနာကူကြီးကသာအိမ်အရပေါ်မှာပက်လက်အနေထားနဲ့ရှိနေတယ်။ ပေါ့စားရဲ့ဖခင်အိမ်သားတွေကိုအကြోအချောင်းပြောပြလိုက်တာနဲ့အော်ဟင့်ငိုတမ်းကနှစ်အိမ်ကျော်မှရှိနေမဆမ်းပွင့်ကြလိုက်ရတယ်။ဆရာကြီးကိုပေါ့စားဆုံးသွားပြီတဲ့။ဟွန်းသူ့ရဲ့ကံကဒါလောက်ပဲပါတော့။စိတ်ကိုဖြီးပါ။တရေဝိညာဉ်ခန္ဓာကိုယ်ကထွက်သွားတာကောင်းပါရဲ့။အလုံးရဲ့စိတ်တွေရှင်းသွားတာပေါ့။ကဲကလေးမအိမ်ကိုပြန်ဖောက်ထွက်သွားတဲ့အတွက်တိပီးသားခန္ဓာကိုယ်က၆ကပ်ပြီးကျန်ခဲ့မှာ။ချက်ချင်းတကြိုခိုင်းလိုက်။မဆမ်းပွင့်ကလေးတွေခေါ်ပြီးအိမ်ုံပြန်သွားတယ်။ ဆရာကြီးပြောလိုက်တဲ့အချိန်ဖောက်ထွက်သွားပြီးကြံခဲ့တဲ့ပေါင်စာရဲ့ခန္ဓာကိုယ်မှာမအနေရတွေ့ခဲ့တဲ့ပြည့်ပြည့်ဖြူဖြူခန္ဓာကိုယ်အဖြစ်ရှေ့မနေတော့ဘဲအတုပအတေကောင်ကိုနေပြင်းပြင်းမှအချောက်လန်းထားတဲ့ခန္ဓာကိုယ်အဖြစ်ကြံခဲ့တာကိုထူးဆန်းစွာတွေ့လိုက်ရတယ်။ဖောက်ထွက်သွားရင်ပုတ်ဟောင်းလျက်အေးတရွှဲရွှဲကြံခဲ့မယ်လို့ထင်ထားခဲ့ပေမဲ့အဲ့ဒါလိုဖြစ်မနေတာကြောင့်သူတို့အလုံးအတွေ့အရာရာအထူးဆန်းတွေသာတွေ့ကြုံနေရတယ်။ဒါကြောင့်ဆရာကြီးမှာတဲ့အချိန် ကြကြမထားပဲအတေကောင်ရုပ်ဆောင်ခဲ့တဲ့ခနာကိုကြီးကိုတင်းကိုင်းကိုပို့ဆောင်မီးတချိုလိုက်ပါတော့တယ်ပရိသတ်များရှင်နောက်ရက်တွေမှာလည်းကျွန်တော်ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါဗျာအခုလိုမျိုးအားပေးနှားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်